ုံတချင်းလေးထဲမှာအကြိုက်ဆုံးချင်းကိုပြောပါဆိုရင်ကျွန်တော်ရဲ့ဒီဇယ်တန်းဖာစီယာအရွယ်ကနေဒီချိန်ထိအကြိုက်ဆုံးချင်းကတော့တကယ်အမြဲတမ်း favorite ကတော့တွေ့ရတာဝမ်းသာတယ်တချင်းမှာအပလက်တွေဆိုရင်လည်းလူတွေကဒီချင်းကိုတိတ်မဆိုရဘူး။ဂီတာဝိုင်းတွေမှာဆိုလည်းဒီချင်းကိုတိတ်မကြောက်ဘူး။ဘာကြောင့်လဲဆိုတော့တချင်းက modulation တွေအများကြီးနဲ့ဆိုရလဲရန်ခတ်တယ်။ပြီးတော့တချင်းကအရန်ရှည်တယ်ပေါ့နော်။ဒီ first လာမယ်။ပြီးတော့ pre ပြီးတော့ chorus လာမယ်။ပြီးရင် verse ပြန်လာမယ်။ပြီး chorus ပြီးတော့ဒီ bridge ပေါ့နောက်ဆုံးကဒါလောက်ခက်ခဲရှည်လျားတဲ့တချင်းကြီးကိုဘယ်သူမှဒီ amplet မှာပေါ့ပါဖျော်ပြဖို့မစင်စားမိကြဘူးလို့ထင်တယ်ကျွန်တော်တို့ဒီအပြင်တကယ်ချင်းနဲ့ဂီတာတီးတဲ့အချိန်တွေမှာလည်းဒီလိုချင်းကိုတခါမှမတီးခဲ့ဘူးဒီချင်းကကျွန်တော်ရဲ့ငငယ်လေးကတကယ် favorite ချင်းပေါ့နော်ပြီးတော့ထူးဆန်းတဲ့တစ်ချက်ကဒီ Raymond ကဒီတွေ့ရတာဝမ်းသာတဲ့ချင်းကိုသူ့ရဲ့ show ဝဲမှာတိတ်ပြီးတော့စုံလေးရှိရအောင်ကျွန်တော်တိတ်မတွေ့ဘူးဒါပေမဲ့2018ကလုတ်ခဲ့တဲ့ပွဲတစ်ပွဲမှာတော့ Raymond ကဒီတချင်းကိုအဲ့ဒီကမှတ်မှတ်ရပြောရင်အဲ့ဒီကာလာက तू အသေးကွဲနေတယ်ထင်ပါတယ်အဲ့ဒါကြောင့်အဲ့ဒီချင်းကိုတိုက်ရိုက်ဆိုင်ဖြော်ရသွားတဲ့အတွက်အဲ့အချင်းကိုကျွန်တော်ပထမဆုံးနဲ့နောက်ဆုံးအချိန်အဲ့ဒီပွဲမှာကြားခဲ့ရတာပါပြီးတော့ notebook ကိုရွေးပါဆိုရင်တော့ဒါအကြိုက်ဆုံးဆိုတာတဲ့ဒီအကောင်းဆုံးလို့ကျွန်တော်ယူဆရခြင်းယူဆထားရခြင်းပေါ့နော် rainbow ချင်းတွေမှာဒါတော့မင်းအတွက်မင်းပါ Men from the city to do my lame chile so can question me မင်းအတွက်မင်းတချင်းကကျွန်တော်ဒီတချင်းကို melody နဲ့မကြားဘူးခင်ခရေကစာသားတွေကိုဆွဲလန်းခဲ့ရတဲ့ချင်းပေါ့နော်ကျွန်တော်လည်းအဲ့ဒါနဲ့ပတ်သက်ပြီးဒီ essay တစ်ပုဒ်ရေးခဲ့ဥပါတယ်ဒီ Chester တို့ရဲ့ One More Life ပေါ့နော် Linkin Park ရဲ့ One More Life နဲ့ Raymond ရဲ့ဒီ Men to Men တချင်းတွေကဒီ ideology တစ်ခုကိုနှိုင်းယှဉ်ပြီးတော့ကျွန်တော်ဒီ existential lesson ဖြစ်တည်မှုဗရဏဝါဒနဲ့ဆက်ဆက်ပြီးကျွန်တော်ရေးခဲ့ဥပါတယ်ဘာလို့လဲဆိုတော့အဲ့ဒီချင်းတွေကဒုတိယ verse မှာပါတယ်ပေါ့နော်ကောင်းငင်ကတပွင့်သောခြေလေးခြေုံနဲ့ညကအရောက်မဖြော့ပါရှိနေုံတသက်မင်းပါမှာမဟုတ်ဘူးပဲဆိုရယ်စာသားကဒီအိဇစ်လို့လဲယူဆလို့ရတယ်လို့ဒီဗုဒ္ဓရဲ့တရားဓမ္မတွေကတရားဓမ္မတွေနဲ့လဲဆက်နွယ်နေတဲ့အတွေးခေါ်လို့မြင်ပါတယ်အဲ့ဒီသင်ကတော့ပြောရရင် Raymond ရဲ့ရေးခဲ့တဲ့ချင်းတွေမှာနှစ်မျိုးစုံအတွေးခေါ်လို့ပြောလို့ရတယ်လို့တချင်းတိဆောက်ပုံ Melody Music ပုံစံအရလဲတကယ်ကိုခက်ခဲရှုပ်ထွေးတဲ့သင်မှာကျွန်တော်တို့ဒီပေါ်ပပဒီကဒါဒီနဲ့ဆိုတဲ့အချိန်တိုင်းမှာလည်းဒီကီးကိုအမြဲတမ်းလွဲအောင်ကိုဝင်မိတဲ့သချင်းလို့ပြောလို့ရပါတယ်ဒီ verse ကော pre ကောဒီ chorus ကောအတော်တော်ကိုဆိုရခက်တဲ့သချင်းမျိုးပေါ့နော်အဲ့ဒီချင်းကိုကျွန်တော်ကဒီ rainbow ချင်းထဲမှာအခက်ဆုံးသချင်းအကောင်းဆုံးသချင်းဖြစ်ကျွန်တော်ကမှတ်ယူထားပါတယ်ဒါကျွန်တော်ရဲ့ဒီတတိပုဂ္ဂလအမည်ပေါ့နော်ကောင်းငင်ကတပွင့်တော်ခြေလေးခြေရောင်နဲ့ညာလည်းရောင်ကျော်ပါနောက်တစ်ပုဒ်ကတော့ဒါခေတ်သစ်ကြောက်ထရေသရှင်မှာဒီလိုပဲဆိုတဲ့သရှင်ပေါ့နော်အဲ့ဒီသရှင်ကလည်းဒီပြောရရင်တော်တော်လေးဝမ်းနေစရာကောင်းတဲ့သရှင်လို့ပြောလို့ရပါတယ်ခေတ်သစ်ကြောက်ကိုစနားထောင်တော့ကျွန်တော်အဲ့ဒီသရှင်ကိုဆွေးနွေးတော့မဟုတ်ပါဘူးနော်အဲ့တော့တခန့်ရက်တို့သူရဲကောင်းတို့ယုံကြည်မှုတို့မလိုတော်မှုတို့အဲ့ဒီတခြင်းတွေကိုပို့ကြိုက်ခဲ့တာပါဒါပေမဲ့နောက်ပိုင်းတဖြည်းဖြည်းနားထောင်လာနားထောင်လာမှဒီလိုပဲတခြင်းကကျွန်တော်ရဲ့အတွက် favorite ဖြစ်လာတဲ့တခြင်းပေါ့နော်ပြီးတော့ဒီအချစ်တခြင်းတွေထဲမှာဆိုရင်တော့ Raymond တခြင်းထဲမှာဘယ်တခြင်းတွေကြိုက်လဲဆိုတော့တခန့်ရက်ကိုကြိုက်တယ်ပြီးတော့မလိုတော်ဘူးပေါ့နော်မလိုတော်ဘူးဆိုရင်ဒီကြားပေါက်တောင် August ပြီးခဲ့တဲ့နေ့လောက်ကလုတ်ခဲ့ပြပါတယ် Raymond အမှတ်တရ August မှာသူ့ရဲ့ channel ထဲမှာအပိုင်းစာလေးညီးပြီးတော့ရေးသွားတဲ့တခြင်းလို့သိရပါတယ်။အဲ့မလိုတော့ဘူးကလည်းကျွန်တော်အတော်လေးသဘောကျမိတဲ့တခြင်းပေါ့နော်။ဒီ Raymond ကိုယ်တိုင်မစိုးခဲ့တဲ့တခြင်းတွေမှာကျွန်တော်အရင်ကြိုက်တဲ့တခြင်းတွေရှိပါတယ်။အဲ့ဒီထဲမှာထိတ်ဆုံးကအမြင်နဲ့ထားတဲ့တခြင်းကတော့ဒီ Raymond ရဲ့မိတ်ဆွေအခင်ဆုံးတငယ်ချင်းဖြစ်တဲ့အောင်လာရဲ့အတုံးတော်ခံဆိုတဲ့တခြင်းပေါ့နော်။အဲ့ဒီချင်းကလည်းတကယ်ပြောရင် underrated ဖြစ်တယ်လို့တော့ပြောလို့ရတယ်။ Raymond ရေးမှန်းလဲတချို့ကမသိကြသလိုအောင်လာအမကံပြိသက်တွေလောက်ပဲတိမယ်လို့ထင်တယ်။ဘာလို့လဲဆိုတော့အောင်လာကရှေ့နှစ်ခွေမှာအရင်ပေါက်အောင်မြင်ခဲ့သလောက်အသုံးတော်ခံအဲဘန်ကတော့တိတ်မပေါက်ခဲ့ဘူးလို့ကျွန်တော်မြင်တယ်ပေါ့နော်။ခံစားတဲ့ရှိတဲ့တင်ဒူရီယာကို
မသမျာရောပြုနေနိုင်တယ်အဲ့သုံးတော်ခံကသူ့ရဲ့နောက်ဆုံးအဘံပေါ့နောက်ဆုံးအဘံတိုက်တဲ့တခြင်းကရေမုံရေးခဲ့တဲ့သုံးတော်ခံမှာအဲ့တခြင်းကလည်းတကယ်ကိုရှုပ်ထွေးနှက်နေတဲ့ကော့ပရိုဂရက်ရှင်တွေမော်ဒူလေးရှင်းတွေနဲ့တိဆောက်ထားတဲ့ခြင်းပဲလေစကလုံးအဖြစ်ဆိုရင်လည်းတော်တော်လေးတခြင်းကတော့အထိပယ်တော့ဒါအချစ်တခြင်းတစ်ပုတ်ပါပဲဒါပေမဲ့စကလုံးတွေကလည်းတော်တော်လေးအကောင်မောင်းတန်ရှိတယ်ဒီထိရှာခံစားစေနိုင်တဲ့အလိုတကူထိရှာခံစားစေနိုင်တဲ့စကလုံးတွေနဲ့ဒီတန်တဲ့ဖွဲ့ဆိုမှုကိုတွေ့နိုင်ပါတယ်အဲ့ခြင်းကတော့တကယ်တော်တော်လေးခက်ခဲနှံနေတဲ့ခြင်းလို့ယူဆတယ်လို့ပဲကျွန်တော်အကြိုက်ဆုံးတဲ့မှာလည်းအမြဲပါတဲ့တခြင်းပါပြီးတော့နောက်ထပ်အမှတ်ရပြောရရင်တော့လူတွေသိမသိရတဲ့ခြင်းတွေပေါ့ရှိပါအဲ့ဒါကတော့ဒီ MRD4 ကလုပ်တဲ့ဒီဇလန်တွဲတစ်ခုမှထင်တာပဲအဲ့ဇလန်တွဲရဲ့ theme song ပေါ့နော်ပြင်ဆလို့ရဆိုတဲ့ဇလန်တွဲအတွက်ရေးတဲ့ခြင်းပေါ့ပြင်ဆလို့ရဆိုတဲ့ခြင်းရယ်တော်တော်လေးဟိုမှတ်ကြောက်တင်ခံတဲ့ခြင်းလို့ပြောလို့ရတယ်ပေါ့နော်ဒီတိုင်းရှင်တန်ကြတယ်တကယ်ဆိုရင်တို့ရပီလေးစားဆိုင်ဝိုင်းနေမြမဒူရီယာရိုးရ traditional ဒူရီယာနဲ့ပေါင်းဆက်ပြီးတော့တကယ်ခက်ကြံကြံ rock guitar ကိုပုံပေါ်ထားတဲ့သင်းမှာအဲ့ဒီချင်းကလည်းအဖွင့်တီလုံး melody ရစပြီးတော့ဒီနောက်ဆုံး ending အထိဒီအနိုင်မြင့်အတက်ကြပေါင်းများစွာနဲ့ဒီလူစိတ်နှလုံးကိုခေါ်ဆောင်နိုင်တဲ့သင်းလို့ပြောလို့ရပါအဲ့ဒီချင်းလည်းကို့လူတွေชาบี2000จูไตต้งขึ้นมาเลยดาก็เราป้อบาริมวยะทะชินเนี่ยมาเราใช้ตุ้ยมีทะชินเนี่ยเจ้าก็ပြောပြတာပါသူเนี่ยပတ်သက်ရင်တော့ကျွန်တော်มาပြောเสียရတယ်ရင်းနဲ့မဆန့်အောင်တပုတ်တပြည့်အများကြီးရှိပါတယ်သူเนี่ยအပြင်မှာနှစ်ခါသုံးခါတွေ့ဘူးတယ်စကားတော့အ ਨੇ ချင်းလောက်ပဲပြောခဲ့ဘူးတယ်ပေါ့เนาะဒါပေမဲ့သူ့ရဲ့ဇယိုက်သူ့ရဲ့အမှုချက်သူကဘယ်လိုလုပ်ဆိုတာကိုအဲ့ဒီခဏအတွင်းမှာပဲကျွန်တော်ကောင်းကြီးသိခဲ့တယ်သူ့ရဲ့ပြဿနာအများဆုံးလဲသူ့ရဲ့သူကဘယ်လိုစိတ်နေစိတ်ထား character ရှိရဆိုတော့ထိုးထွင်းသိမြင်နိုင်တယ်ဘယ်လိုကူသိမြင်နိုင်တဲ့လူလို့ထင်ပါတယ်သူကရမတ်ဗလာနဲ့ပဲအားလုံးကိုပေါင်းသင်းဆက်ဆံတဲ့သူပေါ့နော်သူ့ကိုမုံဒီရဲ့လူမရှိဘူးအမြင်မကြည့်တာမရှိဘူးလူအပေါင်းသင်းအစုံနဲ့တည့်တယ်ဘယ်ကသူ့ကိုချစ်တဲ့ဆိုတော့တယောက်ဖြစ်ပါတယ် artist တယောက်ဖြစ်ပါတယ်ဒီလိုအမှုမြရှင်တယောက်ကဒါအသက်30ကျော်အရွယ်မှာပဲကျွန်တော်တို့ကအလွယ်တကူလက်လွတ်လိုက်ရတယ်ကျွန်တော်ကြားဥတာတော့သိပ္ပံပညာရလူခန္ဓာကိုယ်ကခုနှစ်နှစ်ပြည်တိုင်းမှာမော်လီကျူးတွေဆဲတွေအသစ်ဖြစ်ပြီးတော့လူတယောက်ကနောက်ထပ်လူတယောက်အဖြစ်ပြောင်းလဲသွားရတယ်လို့ကြားဥပါတယ်အဲ့လိုပဲလူအများစုကပေါ့နော်သူတို့ချစ်ရတဲ့လူတွေသူတို့တွေ့တာတဲ့သူတွေသူတို့ဘွားတွေကအမတ်တရားရှိခဲ့တဲ့သူတွေကို9နှစ်ကြာတဲ့သွားလို့ရှင်မေ့သွားနိုင်တယ်လို့သိပ္ပံပညာနဲ့ဆေးပညာရပြောစမှတ်ရှိပါတယ်ဆိုတော့ရေမိုဆုံးမသွားတာတော့3နှစ်ရှိပါပြီနောက်6နှစ်အကြာရေမိုဆုံးမခဲ့တာ9နှစ်ကြာသွားရင်ကျွန်တော်သူ့ကိုမေ့သွားမလားဆိုတော့နောက်6နှစ်ကြာမှာကျွန်တော်ထပ်ပြီးတော့စောင့်ကြည့်ကြပါသေးတယ်So the jungle boy, they dress on it